ကျောပုံမျိုးနယ်အတွင်းရင်းကျောရှင်းလင်းရေးဆောင်ရွက်နေတဲ့ရှင်နေရဲ့နှစ်ဦးကိုဆဲဆိုချိန်ပေါင်းပြီးတန်တုံးနယ်ရိုင်းနှက်ခဲ့သူနှစ်ဦးကိုထောင်နဲ့ငါးနှစ်ခုနှစ်လစီကြာခံစေဖို့အမိန့်ချမှတ်ခဲ့ကြောင်းကျောပုံမျိုးနယ်တရားရုံးနယ်ရှင်နေရဲ့တပ်ဖွဲ့မှတရားပါတယ်။ ပြီးခဲ့တဲ့ဧပြီလ၂၅ရက်နေ့ညနေပိုင်းကရင်းနှီးရဲတပ်ဖွဲ့မှရဲအုပ်စိုးဝင်းနဲ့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 ရဲအုပ်စိုးဝ
ရိုက်နှက်ခဲ့တယ်လို့ရဲစစ်ဆေးချက်အရသိရပါတယ်။ဒါကြောင့်ဒေါ်ပုံမျိုးမရဲစခန်းကပြည်မှုဆိုင်ရာဥပဒေပုံမှာ289မြင်းဆောင်332မြင်းဆောင်294ခါခွင်းမြင်းဆောင်506နဲ့တရားစွဲဆိုတင်ပို့ခဲ့ပါတယ်။အမှုကိုဒေါ်ပုံမျိုးနဲ့တရားရုံးကစစ်ဆေးခဲ့ပြီးပြည်မှုကျူးလွန်သူဇော်နိုင်တဲ့ရဲတပ်တို့ကိုပို့ကုန်သွင်းကုန်ဥပဒေပုံမှာအချက်လက်တွေအရထောင်နဲ့နှစ်နှစ်စီဥပဒေပုံမှာ289အရထောင်နဲ့6လပုံမှာ332အရထောင်နဲ့2နှစ်ပုံမှာ294ခါခွေအရထောင်နဲ့1လပုံမှာ506အရထောင်နဲ့2နှစ်ကြာခံစေဖို့အတွက်အမိန့်ချမှတ်ခဲ့တယ်လို့ရန်ကုန်ရင်းနှီးဒုတက်ဖွဲ့ခွဲမှုရုံးမှရဲမှူးတာထေကပြောပါရယ်အခုနှစ်အတွဲမှာလမ်းစည်းကမ်းဆောင်ရွက်တဲ့ရင်းနှီးတက်ဖွဲ့ဝင်တွေကိုရင်မောင်းရင်နောက်လိုက်တွေကကိုထိလက်ရောက်ကျူးလွန်မှုဟာ6မှုထိရှိတယ်လို့လည်းဆက်လက်ပြောကြားခဲ့ပါရယ်